ဟုတ်ကဲ့ခင်ဗျာအခုကြောက်သူတို့နာရေးကူညီမှုအသင်းနေတယ်ပေါ့လေဒီရန်ကုန်တကြံမှာလောက်ဒေါင်းချထားတဲ့အချိန်မှာဘာတွေများလုပ်နေကြလဲခင်ဗျာခင်ဗျာဟိုလောက်ဒေါင်းလုပ်လို့မလုပ်လို့ကျွန်တော်ကတော့နှစ်တိုင်းကျွန်တော်ကဒီနာရေးကူညီမှုကတော့လုပ်နေတာနာရေးကူညီမှုလုပ်တဲ့အပြင်အခုဒီကိုဗစ် 19ဒီရောဂါကူနဲ့တိုးနေတော့ဒါကျွန်တော်ဘုဒ္ဓဆေးလိုက်ဖြန်းလာတယ်ကျွန်တော်လုပ်တာမြို့နယ်ပြီးတော့ဒီတန်ရရှိရဲ့ရောဂါရှိတဲ့ ဟိုဘာလို့ပဲမှာဆိုတော့ဒီမတ်မတ်တပ်ဖို့စင်တာဟိုဂျင်းတန်ပေးတာလို့ပါဒါလေးဖြစ်လာတယ်ဒါမျိုးတွေတင်းတင်းကြပ်ကြပ်လုံးမှာရတယ်အဲတကယ်ထွက်တဲ့ကိစ္စရှိမှထွက်လာကောင်းတယ်အခုဆိုရင်ကျွန်တော်အိမ်မှာဆိုရင်ကျွန်တော်အိမ်ကကျွန်တော်ကြောက်ပဲထွက်တာကျန်တဲ့လူမထွက်ဘူးအဲအဲ့လိုလေးတွေစနစ်တကျနဲ့လောက်ရပြီးတော့ဒီအားလေဒီယောဂပိုးကကျွန်တော်မျက်စိနဲ့မြင်နိုင်တာမဟုတ်ဘူးအချ
ရပါယောဂါတွေဖြစ်နေတဲ့အချိန်မှာပေါ့လေဥကျော်သူတို့လိုနာယေကူညီမှုတင်ရဒီကူညီပေးနေတဲ့လူတွေပေါ့ဘာတွေသတိထားပြီးတော့ဆောင်ရွက်တင်တယ်လဲခင်ဗျာဒီလိုလူတွေကိုကူညီခြင်းနဲ့စိတ်ကြီးများလာအကောင်းတယ်တိုးတော့ဒီဟာဒီယောဂါပူကြတော့ကုသယောဂါဘယ်လိုဖြစ်တဲ့ဆိုရင်ဘယ်လိုကူးတယ်ဒါဟောပိုးတွေကသိထားဖို့လိုတယ်ဒါတရားဟိတသမားတွေအနေနဲ့ဘာလို့ဒီဒီဝိဆုံဘယ်လိုပဲဝဲဝဲဒီဝိဆုံချွတ်တဲ့ညမှာအရေးကြီးတယ်ဝိဆုံချွတ်တဲ့ညမှာဒီပိုးကအချိန်လေးကိုရှိရောက်သွားနိုင်တယ်အဲ့ဒါလေးတွေသတိထားဖို့လိုတယ်အစောပိုင်းကဆိုရင်ဒူနာဆိုရင်မှန်သမျှဒူနာမှန်သမျှလိုက်တယ်တာပြုတာရှိတယ်အဲ့ဒါတွေကအရန်အန်ရများတယ်အဲ့တော့ကိုယ်တွေတည်တဲ့ကားရတယ်ဒီအခန်းရှေ့ကန်းနဲ့နောက်ကန်းကံပါလေဟာမျိုးဒီလိုကားမျိုးတွေတော့ရမယ်ဟိုဒူးရောပေါက်ကားကြီးတွေဟိုကျွန်တော်တို့ဟိုတချို့အတင်းတွေတုံးတဲ့ကားတွေရှိတယ်ဟိုတောင်းအိတ်ဆိုရင်လည်းရင်မောင်းနဲ့အနောက်ဘက်နဲ့ဆက်ရက်တွဲရက်ကြီးတွေဒါမျိုးတွေအဲ့လိုကားမျိုးတွေနဲ့တော့အဆင်မပြေနိုင်ဘူးဒါပေမဲ့ကျွန်တော်တို့အနေနဲ့ကတော့ဒီလိုလူနာမျိုးကိုလည်းကျွန်တော်တို့ရှိအခုညီတောင်းရင်ဒါကျွန်တော်ကကျမ်းမာရေးဦးစီးဌာနကိုအကြောင်းကြားတယ်ကျမ်းမာရေးဦးစီးဌာနကနေဒူးရောကိုပယ်တာရှိတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကတော့လောလောဆယ်ဆယ်ဒီလိုလူနာမျိုးလည်းမပေးသေးဘူးပေးခွင့်လည်းမပေးသေးဘူးအဲ့တော့ဒါကျမ်းမာရေးဦးစီးကသူကသူလုပ်နေတာလို့တချို့ဒါပေမဲ့စုံသွားတဲ့လူနာမျိုးဆိုရင်တော့ဒါကျွန်တော်တို့တော့ပြစ်ထားမှာစုံတဲ့လူနာကြတယ်လေကျွန်တော်တို့အဖွဲ့အစည်းကတချို့ပေးတာပြီးပါပြီမလုပ်ရသေးဘူးလုပ်ခွင့်လည်းမပေးသေးဘူးအဲ့တော့ဒါတော့ကျွန်တော်တို့ဒီ driver သမားတွေကျွန်တော်တို့အသိအတတ်ကတော့ဒီပြဿနာသိမရှိဘူးဒါပေမဲ့ကျွန်တော်အမြဲတမ်းတော့တတိပေးနေတဲ့ကလေးတွေကိုမင်းတို့ပုံပုံဝါဖြစ်အောင်စိတ်ဆိုင်ဖြစ်အောင်လည်းလုပ်ရမယ်ဒီ master အမေဒီဒီလက်အိတ်တူပါလို့ဒါ body ပွားတယ်ဆိုကြော်လက်အိတ်တက်ပါလေအပေါ်တေချာစနစ်ကြီးလောက်ကြတယ်ဒီကြောအရှိမရင်ရင်ကာပေါ့လေရင်ကာ plastic ကာတွေဒါတွေနဲ့ကြော်လို့ပြေကြတယ်အဲ့တော့ဒီလိုစနစ်ကြီးလုပ်ဖို့ရည်ကြီးတယ်နှမဆိုမတင်မှတ်ပဲနဲ့ဒီပိုးကရောက်လာတယ်ဆိုရင်ဒါကျွန်တော်တို့လည်းမပြောနိုင်ဘူးလေဖြစ်ရင်လည်းဖြစ်သွားမှာပဲအဲ့တော့ဒါတော့ဟိုကိုယ်တည်းရမလုပ်ဘူးဆိုရင်လည်းဒါဒီနိုင်ရှင်တွေတော်တော်ဒုက္ခရောက်နေအဲ့တော့ကျွန်တော်တို့ကစတင်ပြီးလုပ်နေရတာဟုတ်ကဲ့ဦးကျော်ပြင်ဗျာအခုလိုဖြည့်ချပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်